ုက္ခသည်တွေရဲ့ပြဿနာဟာအင်ဂျင်ရနိုးနိုးနဲ့ဆုံညော့ခဲ့တာလည်းတော်တော်ကြာခဲ့ပြီ။ပထမဆုံးမိုင်းရှင်းတွေရဲ့အရင်လောက်အောင်ဖြစ်တယ်။လူငယ်လေးတွေကအနာဂတ်မဲ့လာတဲ့အချိန်မှာပို့ပြီးတော့မှပြက်စီးလာတဲ့အပိုင်းတွေရှိပါတယ်။ပြည်နယ်ဆိုးရနဲ့ဆိုင်တာပေါ့ဗျာ။တတ်မလို့ဆိုးရကနံပါတ်1သူ့မှာတာဝန်ရှိတယ်။စစ်ပွဲမရှိမှအိမ်ပြန်လို့ရမှာဖြစ်ပါတယ်။နီးလာပြီဆိုတော့အိမ်ပြန်ခရီးစဉ်ကြီးဟာပို့ပြီးမှဝေးသွားပြီလား။တိုင်ပင်ခံပုဂ္ဂိုလ်ကကျွန်တော်တို့ကအယံကိုညှိနေပါလား။